ကျွန်တော်ရဲ့ဘွားဂီတပီဒီကနွေစူရိုလီတော်မမာဒီယာ2024ခုဒီဇင်ဘာလ9ရက်နေ့မနက်5:58 မိနစ်အချိန်မှာအမေရိကန်ပြည်ထောင်စုပိုဝင်းမြို့လေးရဲ့နေအိမ်၌ကဘာရဲ့ရမချစ်ခင်များသားသမီးမြင်းကြီးတပည့်များအားခွဲခွာရင်းခွဲတော်အိဆာရောက်ခဲ့ပါခင်ဗျာတဲ့တော့မမကြီးအကြောင်းကတော့အသက်80ရာစပြီးတော့အသက်10နှစ်မတည်တဲ့လူရှိထူးထူးထွေးထွေးအပေါ်လေးယောထပ်ပြောရတာပါမလို့လေဒီချစ်တော့ဒီလူရဲ့အသက်တော့ကျွန်မမကြီးဒီနေ့ဒီအနေနဲ့တော့ကျောင်းကိတာလောကရောချစ်တဲ့ပရိသတ်ရောဖက်ခွာပြီးတော့ဆက်သွားပါပြီတို့ဝင်မဲ့ကြက်ရှိရခဲ့တယ်ကျွန်တော်တို့ရဲ့လူတင်ညာနေပြည်ကနေပြီးတော့မြန်မာမှုမြန်မာဟာမြန်မာသားများကိုတည်ဆူလေ့ကျင့်ရှောက်မှန်းနေကြတယ်။ကြံရည်ခဲ့သောမျိုးဆက်သစ်များအားရင်းနှီးပါလေ။ကျွန်တော်တို့ဟာမြင်စရာ၊ကြားစရာမြင်စရာသစ်ဆူကျွန်တော်တို့ရဲ့ကြားစရာတကယ်ကြီးမားသည်ဖြစ်ဖြစ်ဖြစ်လာတယ်။အဲ့တော့ဒီကျေးဇူးတွေအားလုံးကိုမမေ့လျော့ပဲအစဉ်သဖြင့်မမမမအေးအန်တီမမအေးရဲ့ဒီတဲ့ချင်းများကိုစနစ်တကျလေ့လာနာထောင်ပြီးတော့လက်နက်မီယာမှာသင်ယူတာမှတ်သားပြီးတော့ဆက်နေပြီးတော့ပမမအေးကိုကျေးဇူးပြုတော်နေပြီးဒီလိုကြိုးစားပြီးတော့ဒီလေးစားတာကျင့်မှတ်ပြီးတော့တိုက်တာကြပါလို့တန်လို့ရပါလေဆရာဝန်မြင့်မောင်ကျမဆရာပေါ်တော့1960တဲ့ဘုရင်ကညောက်ပါအင်းအစတင်ပါလေစတင်တဲ့အကြောင်းစတင်ပါလေအဲ့ဒီမှာဆရာက1992ခုနှစ်မှာကျွန်တော်ပြောပါတယ်ပရိုဖက်ရှင်နယ်ဇာတ်ပုံမမအေးကိုပြည့်အောင်ညာပြည့်အောင်အဲ့တော့ဒီခုနဆိုတာပန်းဆိုဒီလိုဖြစ်ဖို့ကနေ့တိုင်းတိုင်းထူဆိုင်ရတယ်အဲ့တော့အမေကတော့တခြားအစိုးရကမှမဟုတ်ဘူးကွာ။ဘယ်မှာဆိုရင်ဒီမှာဆိုရင်ပြရတယ်။ဟိုဘုရားရောက်ပြီ။ဆိုတော့ဇာတ်လေးကိုစချင်လို့ဒီစာလေးကိုရေးပါလေဆရာ။အာဆရာဘုရားမောင်စလာကပုဂ္ဂိုလ်ကြီးဆောင်းစီရနေတာကြောစွာဥပဒံဝေဖွာလာခဲ့တဲ့တာသမီတွေထဲမှာဘုရားမောင်စေစတဲ့သောမမာကြီးဦးဇာချုပ်တော်မြင့်ရဲ့စေဆိုတော့အားမရှိပါလေ။ဘယ်လိုရကျေပြန်လဲ။ဒါကြောင့်မမမာကြီးဖြစ်တဲ့သူရဲ့အားကိုလူပေါ်ကနေသောမမာကြီးကိုဆရာပြောတော်တဲ့စကားလေးထောက်ပြရတဲ့ခွင့်စိတ်လေးကိုလည်းကဒီလိုပုံမှန်လေးရေးခဲ့ပါလေ။နေရာမရှိတော့အတန်ရှင်မမာကြီးနေရမရှိတော့အသက်ရှင်ပုံပုံတူပါတုံးမှုသဘောပေါက်နေခြင်းတဘာဝလိုအလေးထားနေခြင်းအတိတ်ပဲလှုပ်ဆောင်ခြင်းအတိုင်းဆောင်ရွက်တတ်ခြင်းချိန်ခါအားလျော်စွာဉာဏ်ဝင်မှုပြတ်တတ်ခြင်းအထာကိုသိနေခြင်းခံစားချက်ကိုဥစားပေးခြင်းလေအဆုတ်အင်းအားနှစ်ခန်းပြအထိကောလာလှူရှာမှုအပေါ်စံကျင်နေပါချင်းဒီပုဂ္ဂိုလ်ဤလှူဆောင်တဲ့အတိုင်းအတာဒီမြည်သည့်တည်သချင်းမျိုးကိုမဆွေပိုင်နိုင်သောတတ်ဖြစ်ခြင်းဒီဆုံးနိုင်မှာလဲပါလို့ဒီဆရာခင်တော်အချက်ကြီးလာရှိပါလေဘုရားပိုင်ရင်ချက်ရှိနေတော့အဲကျွန်တော်မမကြီးရဲ့ဒေလိုမမကြီးရဲ့ပရိသတ်များနေနေရဆေးကုဆုံးဆုံးပါလေကျွန်မတို့ဒီနေ့ကျစံထားရမယ့်ပုဂ္ဂိုလ်ရဲ့အတိုင်းအတာမှာကျွန်မတို့ဆရာပြောပါလေဘုဆိုတာ1 2 3 4 5 6ရှိတယ်ကွာဒီခစ်နဲ့အရွယ်နဲ့အာဒီမမကြီးလို့ပြောမမကြီးရဲ့ခစ်နဲ့အတိုင်းအတာဆွဲကြည့်လိုက်ပါသူ့အောက်မှာတင်းလည်းမရှိဘူးဒုံးလည်းမရှိဘူးလေးလည်းမရှိဘူးနားလည်းမရှိဘူးဒီကမဆရာပြန်အချက်ချလိုက်ပါဘုမမကြီးရဲ့ချက်တော်တာဆင်းများအဲဒီတန်လေးတွေတော့ထပ်ပြန်လည်လာတော့မှမဟုတ်တဲ့ဝင်နေပြီးတော့တတ်တာနေကြမှာချင်ပါလေဒါပေမဲ့လည်းကျွန်တော်တို့ဒီ news တင်ရတာလေးပြီးတော့အဲမမကြီးကိုဘုမမကြီးရဲ့ဒီဂီတာများကိုဒီကတင်ကြားနားထောင်ပြီးတော့ဆက်လက်ပြီးတော့ဘုမရဲ့ကျေးဇူးကိုဆက်သွန်းကြပါလို့တိုင်ပင်ရင်းတော့အ
Kaya hindi na naman ako. Hindi na siya na araw. Karang ang sugali, tulabo eh. Kita may ito. Kami ito mamahay mo. Iwan sa mga tatanggap niya. Yung ito, may nanghali mo. Babi mo. Karawad mo. Karawad mo. Pwede mo. Ini kan kerajaan kerajaan kuat, alam ini kuat juga ni. Jauh jauh sekarang, ni hanya masalah kecil ni. Esoknya, tiupnya, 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 satu, lima, enam, tujuh, alam. Baik lima, kalau tiang saya ada dua, jauh saya ada. บ้านเนี่ยมาเดียวในคุกเราบอกเยอะแยะเลยพอมาได้คุกเราเนี่ยมาพิมพ์มาโหดเลยเอ็งนั่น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 นั่
ียกันมาเลยนั่นเองครับออสเตรเลียไหนกันมาเลยว่าไงแต่ละนี้ว่าจุดแต่ละนี้อะไรอะไรจุดของเราเลยว่าเชียร์อันนี้กันเป็นยังจุดเป็นยังมาเลยแล้วสุดมันยังไงก็เราก็มาเรียนไปเรียนไปเรียนไปเลยวันนี้เราเชียร์เราไม่ได้เลยเทโรปฏิเทซีรีย์โยจีเซชาร์โรเน่ที่เราเนี่ยมาดูไซเซียไอเดซียคุโจโจฮานีตุยเนี่ยมาเอเดเวทแต่เราต้องมาปูจัดที่ดีดีด้วยนะมาที่อะไรแต่เราเพื่อจะให้อันยาอิสระมูเช่นเราเกิดว่าคือถ้าเราดีมาชมสุดมาชมได้ก็จีมาเราสุดชมได้ที่เป็นสบายอายุไม่มาแล้วนะครับแล้วทำให้ดีได้ไหมใช่แล้วมันมีอะไรก็มีสุดจะมีแต่หน่อยแต่ถ้ามันไม่มีนะครับถ้ามันมาเองคิดได้ไม่กี่นี้ถ้ามันมาเองตั้งชื่อนี้ตั้งชื่อนี้จะมาดูสบายดีเลยจะโดนงานชิบหายเลยมีต้องอย่างดีนะต้องอย่างตื่นขึ้นมาอีกเช่นเดียวกันมาดูว่าตัวนี้กระโดดไปมาตัวนี้